สกายไดน์ที่จะมีอยู่ในเลดอยาเยสแกนโกดีตากันปิดุกะโกยตะเผยกะอุดุบาตะเนี่ยญาชินายวงจิงกะมีชุเพศิกะยาอะซ่าอุตะลงเนี่ยกาตะซีมีหลองเพศิตัวจอง ဒါကနေကမြန်မာနောင်ကိုတီးပြပါတယ်။နေသာကဟောဆက်မှာအဲရှင်းနိုင်ဝင်ကျင်တော့ကားလေကလေးတွေတနည်းလေးငါးဆယ်အောင်ဆုံးကအမအရေးစကားကိုပြရရှုတာ။ဟိုအလေကောင်ရေစကားကလေကောင်ရုံးအောက်ပေါ်ပါပါရဲ့။အဲ့ဒါကိုမရှုလိုက်ဆိုလိုက်ဆိုတော့အဲဒီကောင်းင်းထဲမှာအဲ့အာနဲ့ကြက်ရဲ့ကောင်းင်းထဲမှာရှိနေတဲ့ဟိုသိန်းထားတဲ့ကားကပေါက်ပေါက်ကမီးမီးကြီးကြီးကပေါက်ပေါက်ကအောင်လို့ဘုံထောက်ပါလို့
ဒီကနေ့ကျွန်တော်တို့ရွာကနေပြန်လာရုံနဲ့တရားမှအတိတ်ရှိဦးအဲ့ဒီတကောက်ကလူမရှိဘူးဒီကွာဟာဒီကြံမျိုးနဲ့ငါမိုင်ကမှာရှိတဲ့ဒီရဲစခန်းမှာတဆွဲနေထိုင်သူမရှိပဲရဲတွေဟာပြီးခဲ့တဲ့လေးလလောက်ကတည်းကဒီကြံမျိုးမှာရဲစခန်းကိုတောက်ရောက်ပူးပေါင်းနေကြကြောင်းဒီကြံမျိုးတွေတာခံတွေကပြောပါတယ်မိရှုမှုဖြစ်စဉ်အပြီးဒီကနေ့မနက်ပိုင်းမှာဒီကြံမျိုးနဲ့အတွင်းမှာတော့တိတာထင်ရှားတ
ကျွန်တော်တို့ရှိတာကတော့အဲ့လိုလိုမျိုးတားတိုးထားတာတော့မရှိဘူးဆိုရင်စစ်တရာရှိမှာတော့ပြောင်းသွားမှာတော့ရှိဘူးတရားအဟုတ်ပဲဟိုကျွန်တော်တို့များတော့ပဲကဲမှာတော့သူကဟိုစစ်တရာတော့ရှိရဲ့ရှင်အဲ့မှာဂိတ်ချတာတော့ရှိရဲ့အဲ့ဒါအဲ့မှာတော့နေတိုင်းစစ်တယ်မနေ့ကနေပြီးတော့မညနေခုနှစ်နာရီလို့ရှိတာကတော့စိုက်ရင်တော့အဲ့လိုမျိုးတားပြီးတော့မှစစ်တာရှင်အဲ့ဒီမြေဘေးမှာတရှိတဲ့ထိကျိုင်းမ
ဟိုအမတ်တီးရောက်တော့အောက်ဆိုရင်အရှင်းခံလိုက်ရပြီးတဲ့နောက်မှာအမတ်တီးနဲ့သုံးလေးဟိုအမတ်တီးရောက်တော့အောက်ဆိုရင်အရှင်းခံလိုက်ရပြီးတဲ့နောက်မှာအမတ်တီးနဲ့သုံးလေးဟိုအမတ်တီးရောက်တော့အောက်ဆိုရင်အရှင်းခံလိုက်ရပြီးတဲ့နောက်မှာအမတ်တီးနဲ့သုံးလေးဟိုအမတ်တီးရောက်တော့အောက်ဆိုရင်အရှင်းခံလိုက်ရပြီးတဲ့နောက်မှာအမတ်တီးနဲ့သုံးလေးဟိုအမတ်တီးရောက်တော့အောက်ဆိုရင်အရှင်းခံလိုက်ရပြီး
ngaga le aku mungkin doa bisu lagi. Ni bawa tu yang dia ada siapa doa bisu. Kita lo neri ada aku aku solusi yang dia ini senang cura ide kaca lo. Aku tu yang dia ada siapa doa bisu. Bidu dona hisa deh jang buta ni suya ga setima kuni ni mah jenya le pide na bai. Yang mana yang enam dia mah sekarang si tepu ini ne. Kita kan kagoi pade jah tepu ini pemu mepi ala gebi. Sekarang dah mulai dah kita pide cumi ne mah sihir mune di mah tepu ini pemu pinter ni ga. Sekarang si tepu ini ni jenis senet si tisu le siwa le kena.